ဒီကနေ့နဲ့ကျွန်တော်တို့ဒုက္ခခွန်အားယူဖို့ရန်ဥစွာစာလံကျမ်းအခန်းကြီးတရာကိုဖတ်ခြင်းပါတယ်စာလံကျမ်းအခန်းကြီးတရာမှာအခန်းငယ်၅ပိုက်ပဲရှိပါတယ်စာလံကျမ်းအခန်းကြီးတရာအခန်းငယ်၁ကနေ၅မှာညီကြီးသားပေါင်းတို့ထာဝရဘုရားကြွေးကြော်ကြလောထာဝရဘုရား၏အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောရှင်လန်းစွာတည်ခြင်းဆိုလျက်အထံတော်သို့ဝင်ကြလောထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူသည်ဟုတိမှတ်ကြလောထာဝရဘုရားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့သည်လည်းထာဝရဘုရား၏လူဖြစ်ကြ၏အထံတော်၌ကျက်စားသောတိုးစုလည်းဖြစ်ကြ၏ကျေးဇူးတော်ကြီးလာပါ၏ဟုဝန်ခံလျက်တကားတော်တို့ကို၎င်းဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြလောကျေးဇူးတော်ကိုချီးမွမ်း၍နာမတော်ကိုကောင်းချီးပေးကြလောအကြောင်းမူကားထာဝရဘုရားသည်ကောင်းမြတ်တော်မူ၏ဂယုနာတော်သည်အစဉ်အမြဲရှိ၍သစ္စာတော်သည်ကာလအဆက်ဆက်တည်လေတည်းထိုဘုရားနာမတာ၍တာ၍ဘုန်းကြီးပါစေဒီကျမ်းစာကိုအချိန်ပေါင်းများစွာကျွန်တော်ကြားဖို့ပြီးသားဖြစ်မှာဖြစ်ပါတယ်သူသည်ဖြင့်ကျေးဇူးတော်ချီးမွမ်းခြင်းစီဝေးတွေမှာဒီเจ้าอย่าကိုဝေငှကြတယ်ဒါပေမဲ့ဒီจ้างสาလေးကိုကျွန်တော်ပြန်ဖတ်တဲ့အခါမှာစတာနဲ့ညီကြီးသားအပေါင်းတို့ထာဝရဘုရားကြွေးကြော်ကြလောဆိုတော့ကျွန်တော်တို့ကအမှန်တကယ်ပဲညီကြီးနဲ့ဖန်ဆင်းထားတဲ့လူတွေဖြစ်တယ်ဆိုတာကိုจ้างสาဖတ်တဲ့လူတိုင်းသိမှာဖြစ်တယ်ညီကြီးကနေယူပြီးတော့မှသူ့တရားနဲ့ဖန်ဆင်းတယ်သူ့ရဲ့ဝိညာဉ်ကိုထည့်ပြီးတော့မှသူနဲ့မိသဟာယဖွဲ့စီခြင်းနဲ့ဘုရားကဆိုတော့ကကျွန်တော်ပြောသလိုမြေကြီးထဲမှာပဲပျက်စီးပျောက်ကွယ်သွားဖို့အလိုရှိတဲ့ဖရားမဟုတ်ဘူးကျွန်တော်ထဲမှာထက်တာတဲ့သူ့ရဲ့ဝိညာဉ်နဲ့တနေ့ तू ကပြန်လဲပြီးတော့မှမိထာယဖွဲ့ခြင်းတယ် तू စကားကိုနားထောင်ပြီးတော့မှသူ့နောက်ကိုလိုက်လာပြီးဆိုရင်အဲ့ဒီဝိညာဉ်ဟာမြေကြီးပေါ်မှာဒီခန္ဓာကိုယ်ကမြေကြီးထဲကိုပြန်သွားရပေမဲ့အပြည့်အခသေခြင်းဆိုပြီးတော့မှဒီခန္ဓာကိုယ်ကြီးကသေခြင်းမှာဆုံးရှုံးသွားရပေမဲ့ထဲမှာထက်တာတဲ့ဝိညာဉ်ကမြေကြီးသားဘုရားကနေကောင်းကင်သားဘုရားတိုင်အောင်ဖခင်ကပြင်ဆင်ထားတဲ့ဖခင်ဖြစ်တယ်ဟာလေလုယာကျွန်တော်အားလုံးသိပြီးသားပဲတစ်ချိန်မှာဒီခန္ဓာကိုယ်ဟာတမဟုတ်ချင်းဝိညာဏခန္ဓာကိုယ်နဲ့ယေရှုကကာရိုင်ဘောကနေပြီးတော့မှရှင်ပြန်ထမြောက်ပြီးတဲ့အခါမှာသူကိုယ်တိုင်ပုံသက်တည်ပြခဲ့ပြီးဖြစ်တယ်ယေရှုမလာခင်မှာဒီလောကကထွက်သွားရမယ်ဆိုရင်လဲကျွန်တော်တဲ့အရင်သွားနေတဲ့လူတွေကပြန်လေသိမ့်စီးတဲ့အခါမှာအဝူးထမြောက်မယ်မတည်သေးတဲ့လူတွေကလည်းအဲ့ဒီခန္ဓာကိုတမဟုတ်ချင်းပြောင်းလဲပြီးတော့မှထိုဘုရားနဲ့အတူဆိုးဆံဖို့အစအစအရာရာဘုရားကပြင်ဆင်ထားတာဖြစ်ပါတယ်ဒါပေမဲ့စာတန်ကဒါကိုနားမလည်စေချင်ဘူးဒီမြေကြီးသားတွေဖြစ်တဲ့ကျွန်တော်တို့ဟာမြေကြီးပေါ်မှာပဲကျင်လေကျက်စားပြီးတော့မှမြေကြီးຢာတွေပဲတက်မဲ့ပြီးတော့မှဒီမြေကြီးထဲမှာပဲမြုပ်ဖို့ဝိညာဉ်ကလည်းမြေကြီးထဲကနေအပေါ်မတက်ဖက်နဲ့ငရဲတဲ့ကိုသွားဖို့ပဲစာရန်ကတွန်းပို့နေတဲ့အတွက်ကြောင့်မလို့ဒါကိုအထူးပဲသတိထားရမှာဖြစ်တယ်။ဖယားသခင်ကတော့မြေကြီးနဲ့လှုပ်ထားပေမဲ့အထဲမှာရှိတဲ့ဝိညာဉ်ကိုတံပိုးထားတယ်။အဲ့ဒီဝိညာဉ်ကသူနဲ့မိသဟာယဖွဲ့စီခြင်းနဲ့ကောင်းကင်ရောက်မှာမဟုတ်မသေးခင်ဒီလောကမှာပင်လင်အဲ့ဒီမြေကြီးသားတွေဟာသူကိုကိုယ်ကွယ်ဝိပုပြီးတော့မှသူ့ထံကိုမျောလင့်ပြီးတော့မှချီးမွမ်းပြီးတော့မှဝမ်းမြောက်စွာအသက်ရှင်ဖို့အလိုရှိတဲ့ဖရာဖြစ်ပါတယ်ဒါကြောင့်မလို့ရွှင်လန်းစွာတည်ခြင်းဆိုကြလို့အထံတော်တို့ဝင်ကြလို့ဒီနေ့တနင်္ဂနွေနေ့တိုင်းမှာကျွန်တော်တို့လာပြီးတော့မှဒီမှာထိုင်ပြီးတော့မှထိုဖရာနာမကိုချီးမွမ်းတာအလကားလာပြီးအချိန်ဖြုံးနေတာမဟုတ်ပါဘူးလူတိုင်းမှာအလုပ်တွေအများကြီးရှိပါတယ်ဒါပေမဲ့အလုပ်တွေအများကြီးထဲကအိုးဒီဖရာကငါ့ကိုဖန်ဆင်းထားတာငါကိုကြွေးထားတယ်ငါကိုကြမ်းမှချင်းပေးတယ်ဖခင်ဖခင်ကိုချီးမွမ်းဖို့အတွက်အချိန်ပေးပြီးတော့မှလာတဲ့လူတွေကိုဖခင်ကသူ့ရဲ့ဝိညာဉ်နဲ့ထိတွေ့ဆက်သွယ်ပြီးတော့မှကြုံတွေ့နေရတဲ့အခက်အခဲပြဿနာအလုံးရဲ့အပေါ်မှာသူနဲ့သူအောင်မြင်စွာကြော်လွားအသက်ရှင်ဖို့အလိုရှိတဲ့ဖခင်ဖြစ်တယ်ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖခင်ကအလုံးစုံကိုဖန်ဆင်းပိုင်သတယ်ပိုင်သပြီးတော့မှထာဝရဘုရားရဲ့ဂုဏ်တော်ကိုအမြဲတမ်းကျွန်တော်တို့ကိုချီးမွမ်းဖို့ရန်သမာကျမ်းစာကတိုက်တွန်းနှိုးဆော်နေတာဖြစ်တယ်ကျွန်တော်တို့ပိုင်းကကျေးဇူးတည်တဲ့စိတ်နဲ့ကျေးဇူးတော်ချီးမွမ်းပြီးအသက်ရှင်နေဖို့ပဲလိုပါတယ်စာလံကျမ်းအခန်းကြီး24အခန်းငယ်1ကနေ2ကိုဖတ်မယ်ဆိုရင်လေစာလံကျမ်းအခန်းကြီး24မှာထာဝရဘုရားသည်မြေကြီးနှင့်မြေကြီးတစားကို၎င်းလောကဓာတ်နှင့်လောကသားတို့ကို၎င်း
ပိုင်တော်မူ၏အကြောင်းမူကားထိုနေရာကိုသမုတ်တရားပေါ်မှာတည်၍ရေများပေါ်မှာမြဲမြံစေတော်မူ၏ကျောင်းလက်ထက်မှာရှိတဲ့တမန်ကျမ်းစာအုပ်ကိုစပြီးလှန်လိုက်တာနဲ့ကဘာဦးကျမ်းမှာဒီဖန်ဆင်းခြင်းတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါကြောင့်မလို့ဒါလေးကိုရိုးရိုးလေးပဲခလေးသူငယ်လို့ယုံကြည်ဖို့လိုတယ်တချို့တွေကဖန်ဆင်းခြင်းကိုလက်မခံဘူးမဖြစ်နိုင်ဘူးလို့စဉ်းစားအောင်စာတန်ကျွန်တော်တို့ကိုမလှည့်စားပါစေနဲ့ဖယားသခင်ကလူကိုအုံနောက်ပေးထားတယ်။ကြောက်စင်းစားလို့ရတယ်၊တွေးခေါ်လို့ရတယ်။ဖယားဖန်ဆင်းတယ်ဆိုတာကြတော့လူကမယုံဘူး။မြောက်ကစင်းသက်တယ်ကြတော့ယုံတယ်။ခလေးလေးလိုပဲစဉ်းစားကြည့်အောင်။တကယ်ပဲလူဟာမြောက်ကစင်းသက်တယ်ဆိုရင်ဒီနေ့လဲမြောက်တွေအများကြီးရှိနေသေးတယ်လေ။ဘာဖြစ်လို့နောက်ထပ်မြောက်ကနေလူတယောက်ထပ်မဖြစ်တော့တာလဲ။အကယ်၍သာလူဟာမြောက်ကစင်းသက်တယ်ဆိုရင်ဒီနေ့လဲမြောက်တွေကလူတွေဖြစ်နေမှာပေါ့။ဖယားသခင်ကိုယုံကြည်တဲ့ကျွန်တော်တို့လက်ခံရမှာကကျွန်တော်တို့ဟာမြောက်ကဆင်းသက်တဲ့မြောက်ရဲ့သားသမီးတွေမဟုတ်သာဝရဖယားရဲ့သားသမီးတွေဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ကိုကိုကိုတန်ဖိုးထားပါကျွန်တော်တို့ဟာဖယားသခင်ဖန်ဆင်းထားတဲ့ဖယားသားဖယားသမီးတွေဖြစ်တယ်ကျမ်းစာကိုစလံလိုက်တာနဲ့ငါဟာဖယားသခင်ဖန်ဆင်းထားတဲ့ဖယားသားဖယားသမီးဖြစ်တယ်ဒါကြမလို့ငါတဘောနဲ့ငါအသက်ရှင်တာတဲ့ဖရာတဘောဖရာတဘာဝကိုနားလည်ပြီးတော့မှဖရာရဲ့အလိုတော်ထဲမှာကျေးဇူးတော်ချီးမွားပြီးအသက်ရှင်မယ်ဆိုရင်ဒီလောကမှာလည်းဖရာကကွဲကားမယ်စောက်ရှောက်မယ်လမ်းပြမယ်ကောင်းကြီးပေးမယ်ဒီလောကကထွက်သွားမယ်ဆိုရင်လေ तू ကျွန်တော်တို့ပြင်ထားတဲ့နေရာမှာ तू နဲ့ तू ဆိုးတန်ရမှာဖြစ်တယ်ထိုဖရာနာမတာ၍တာ၍ဘုန်းကြီးပါစေကျွန်တော်ကိုကျွန်တော်အထင်ကြီးစရာလည်းမလိုအထင်သေးစရာလည်းမလိုကျွန်တော်တို့ကမြင်မှုငါမြင်မှုမယ်မြေမုံတဲ့ဆိုပဲပြန်သွားရမှာဖြစ်ဒါပေမဲ့မြေမုံနဲ့ဖန်ဆင်းတဲ့လူကိုဖယားသခင်ကသူ့စကားနားထောင်ရင်မြေကြီးသားဘဝကနေကောင်းကင်သားဘဝတိုင်အောင်ပြင်ဆင်ပေးထားတာဖြစ်ပါတယ်ဒါကိုနားလဲပြီးတော့မှဖယားစကားနားထောင်ပြီးဒီနေ့ဖို့ဒီနေ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ရောင်ရဲတင့်တိမ်ခြင်းနဲ့အသက်ရှင်ဖို့ပဲအလိုရှိတာဖြစ်ပါတယ်ဒါကြောင့်မလို့တကယ်နားလဲသွားတဲ့ပရောဖက်ကြီးတွေရေးထားတဲ့ကျောင်းစာတွေကျွန်တော်အများကြီးပဲဖတ်ပြီးခွန်အားယူလို့ရတယ်။နားမလည်သေးတဲ့လူကိုလည်းဖျားသခင်ကဥပမာလေးတွေနဲ့အများကြီးသွန်သင်ခဲ့တာကျောင်းစာဖတ်ရင်ကျွန်တော်တွေ့မှာဖြစ်တယ်။ဟေရှာယနာဂတိကျမ်းအခန်းကြီး64အခန်းငယ်10မှာအိုးထာဝရဖျားကိုတော်သည်ကျွန်ုပ်တို့အဖဖြစ်တော်မူ၏။အကျွန်ုပ်တို့သည်အိုးမြေဖြစ်ပါ၏။ကိုတော်သည်ကျွန်ုပ်တို့၏အိုးထိန်ဖြစ်တော်မူ၏။အကျွန်ုပ်တို့ရှိသမျှသည်လက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏။နားလေသွားတဲ့လူကတော့ဖယားကိုမြဲချီးမွမ်းတယ်။ကိုရောကျွန်တော်တို့ဟာတကယ်တမ်းကျတော့ဒီမြေကြီးပဲဖြစ်တယ်။ကိုရောကကျွန်တော်တို့ကိုပုံသွင်းပြုပြင်တဲ့အိုးထိန်သမားလူမျိုးကျွန်တော်တို့ကအိုးပဲဖြစ်တယ်။ကိုရောလက်ထဲမှာပဲရှိပါတယ်။ကိုရောကကျွန်တော်တို့ရဲ့အဖဖြစ်တယ်။ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖယားဖြစ်တယ်။ဒါကိုနားလေပြီးတော့မှဖယားကိုချီးမွမ်းဖို့ဖယားအလိုရှိပေမဲ့စာရငါတစ်ဖက်ကနေပြီးတော့မှအဲ့ဒီအရာလေးတော့နားမလည်ဘဲနဲ့ဖယားသခင်ထံကကောင်းကြီးမင်္ဂလာတွေကိုခံယူပြီးတော့မှခံစားရတဲ့ကောင်းကြီးမင်္ဂလာတွေကိုငါလုံးလို့ငါကြိုးစားလို့ငါတော်လို့မေဖယားဗမာလဲဆိုပြီးတော့မှအဲ့ဒီလိုစော်ကားအောင်အမြဲတမ်းစာရလှည့်စားတတ်ပါတယ်ဘာဖြစ်လို့ငါဒီလိုဖြစ်နေရလဲဒါတော့ကြိုးစားတာဘာဖြစ်လို့မအောင်မြင်တာလဲဘာဖြစ်လို့ငါဗမာပြီးမှလာမွေးတာလဲငါဘာဖြစ်လို့ဗမာလူမျိုးဖြစ်တာလဲဘာဖြစ်လို့ဗမာလူမျိုးဖြစ်တာတည်းဆိုဖယားသခင်ကချစ်လို့ဖြစ်တယ်ဟာလေလုယာကျွန်တော်နားလေတော့ဖယားသခင်ကဘာဘာမြန်မာလူမျိုးကိုအချစ်ဆုံးဖြစ်တယ်ဟာလေလုယာလူတိုင်းကိုချစ်ပါတယ်ဖယားကဒါကြောင့်မလို့ဘာလူမျိုးဖြစ်ဖြစ်အားငယ်စရာမလို့ဖယားကိုချီးမွမ်းဖို့ပဲလို့ဖယားသခင်မှာလူမျိုးဆိုတာမရှိဘူးဘာသာဆိုတာမရှိဘူးရိုးရိုးရှင်းရှင်းလေးပဲဖယားဖန်ဆင်းတဲ့လူသူ့ကိုဖောက်ကြည့်အနီရောင်ပဲအမေရိကန်ကိုပို့ချလို့သူ့အသွေးအဝါရောင်လေးဆိုတာမရှိဘူးအဲ့ဒါပြည်တည်နေတာရှင်းရှင်းလေးဖခင်ကအာဖရိကမှာနေတဲ့ကပ်ပလီအသားမဲမဲသွေးအနီပဲတရုတ်ကြီးလည်းသွေးအနီပဲဗမာလည်းသွေးအနီပဲတန်းတူဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့စာဒမနရဲ့လက်စားမှုကြောင့်ကျွန်တော်ရဲ့မကျေနပ်စိတ်မုန်းပြီးစိတ်နဲ့ဖခင်ကိုဆော်ကားမဲ့အစားဖခင်နာမကိုအမြဲတမ်းချီးမွမ်းဖို့တကယ်တမ်းကျတော့ကျွန်တော်ဘာမှတတ်နိုင်တာမဟုတ်ဘူးအဲ့ဒီလိုမျိုးဖယားကိုစော်ကားလိုက်ဖယားကအခွင့်ပဲလက်ကဲလှုပ်ဆန်းမင်းပါတတ်နိုင်မလို့လှုပ်ပေးလိုက်တယ်နာဖို့သာပြင်ပြီးတော့အဲ့ဒါဆိုရင်တတိရှင်အဲ့ဒီလိုဒုက္ခရောက်တော့ဖယားလှုပ်ပါအောင်လို့မအော်နဲ့
နဂူတွေကဘုရားနာမကိုချီးမွမ်းပြီးဘုရားစကားနားထောင်ပုံမှန်လေးကျေးဇူးတော်ချီးမွမ်းခြင်းစံစာဖတ်ခြင်းမေတ္တာရဖွဲ့ခြင်းဆုတောင်းခြင်းတသက်ခံခြင်းနဲ့ကိုယ့်ရဲ့ဝိညာဉ်ကိုကိုတိဆောက်ပြီးအဲ့ဒီဘုရားကိုချီးမွမ်းနေမယ်ဆိုရင်ဘုရားသခင်ရဲ့မင်္ဂလာတွေကျွန်တော်တို့လောလောလတ်လတ်ခံစားရမှာဖြစ်ပါတယ်။ဒါကြောင့်စာတန်ကျွန်တော်တို့ကိုမလှည့်စားပါစေနဲ့။ဟေရှာယနာဂတိကျမ်းခန်းကြီး45အခန်းငယ်9ကနေ10မှာကျွန်တော်တို့ကိုဘယ်လိုသတိပေးထားလဲဆိုရင်ဟေရှာယနာဂတိကျမ်းအခန်းကြီး45အခန်းငယ်9ကနေ10မှာအကျဉ်သူသည်မိမိကိုဖန်ဆင်းသောသူနှင့်ဆန့်ကျင်ဘက်ပြု၏ထိုသူသည်အမင်္ဂလာရှိ၏မြေဦးချမ်းတို့တွင်အိုးချမ်းပါတကားအိုးမြေကသင်သည်ဘယ်သို့သောအရာကိုလုပ်သည်ဟုအိုးထင်းသမားကိုဆိုရမည်လောငါကိုလုပ်သောသူ၌လက်မရှိဟုသင်လုပ်သောအရာကဆိုရမည်လောမိမိအဖာသင်သည်အဘယ်သို့သောအရာကိုဖြစ်ပွားစေသနည်းဟု၍၎င်းမိမိအမိအားသင်သည်အဘယ်သို့သောအရာကိုငွေပွားသနည်းဟု၍၎င်းဆိုသောသူသည်အမင်္ဂလာရှိရိုးရိုးလေးပါပဲဖခင်ကိုနားမလည်ဘူးမသိဘူးဖခင်ကအယံမြင်လို့လို့ဝေးတယ်ထားပါတော့ကိုကိုငွေတဲ့မိဘကိုစော်ကားတဲ့လူဟာအမင်္ဂလာပဲအဖေတို့ကဘာနာလဲအမေတို့ကဘာလို့မွေးထားသေးလဲဒါသူများတွေပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်တစ်ချိန်ကမိဘကိုဒီစကားတွေပြောခဲ့တာကို့အပြစ်ကိုကိုမမြင်မဲနဲ့အဖေတို့မေတို့မွေးလို့လောကရောက်လာတာလေစာတန်ဝိညာဉ်ကျွန်တော်တို့ကိုမလှည့်စားပါစေနဲ့မိဘကမွေးရမှန်ပေမဲ့မိဘကိုကိုသားသမီးကိုကိုအဲ့ဒီကျွန်တော်တို့ကိုယ်ကိုယ်နဲ့ထာဝရဘုရားဖန်ဆင်းထားတာဖြစ်တယ်မိဘလည်းထာဝရဘုရားကျေးဇူးသိရင်ကောင်းကြီးမင်္ဂလာခံစားရမယ်သားသမီးလည်းထာဝရဘုရားကျေးဇူးသိရင်တန်းတူကောင်းကြီးခံစားဖို့ဘုရားကပြင်ဆင်ထားတာဖြစ်တယ်ဘုရားကိုမသိခင်မိဘကျေးဇူးကိုနားလည်တဲ့သားသမီးတော်မှမင်္ဂလာရှိတဲ့သားသမီးဖြစ်တယ်မိဘကိုစော်ကားတဲ့သားသမီးကအမင်္ဂလာရှိမယ်လို့ကျမ်းစာကဖော်ပြထားတာဖြစ်တယ်ဒါကြောင့်မလို့အထူးပဲသတိထားပါမိဘကိုလည်းမစော်ကားမိစေနဲ့ကိုယ့်ရဲ့တငယ်ချင်းကိုမစော်ကားမိစေနဲ့ဇနီးခင်မုန်းကိုမစော်ကားမိစေနဲ့ထာဝရဘုရားကိုအထူးပဲမစော်ကားမိဖို့ဒီနေ့နှုတ်ကပတ်တော်ကျွန်တော်တို့ကိုပြန်လဲနှိုးစော်နေတာဖြစ်ပါတယ်မိမိနားမလဲတဲ့အရာတွေအတွက်ဝေဖန်ပြစ်တင်ပြီးတော့မှအသက်တာမှာအမင်္ဂလာတွေမရောက်ဖို့သတိထားရမှာဖြစ်တယ်ကြားသာကိုဖတ်ရင်ကျွန်တော်နားမလဲတာတွေအများကြီးတွေ့မှာဖြစ်တယ်နားမလဲတာကိုအုံနောက်ချောက်မခံနဲ့နားမလဲတဲ့နားမလဲတိုင်းခဏလေးထားလိုက်ဖြည့်ရှင်းပေးနေတဲ့ဖရာရဲ့ဝိညာဉ်ကိုဆုတောင်းကိုရောကျွန်တော်ကျမဒီအပိုက်ကိုနားမလဲဘူးကိုယ်ရဲ့ဝိညာဉ်ကနှုတ်ကပတ်တော်ကိုဖော်ပြမယ်လို့ရေးထားတယ်အဲ့တော့ကျွန်တော်ကျွန်မကိုဖော်ပြပါလို့ရိုးရိုးလေးဆူတောင်းပြီးတော့မှဖတ်ရင်နားလေနိုင်တဲ့ညံ့ညံ့ကိုတန်ရှင်းသောဝိညာဉ်တော်ကဖော်ပြပေးမှဖြစ်တယ်ကျွန်တော်ကျမ်းစာဖတ်ခံဒီတိုင်းမှာဆူတောင်းပြီးတော့မှဖတ်ပါနားလေနိုင်တဲ့အစင့်မှာဆင်းပြီးတော့မှဘုရားရှင်ကကျွန်တော်တို့ကိုဖော်ပြမှဖြစ်တယ်အဲ့ဒီလိုနားမလဲတဲ့လူတွေအများကြီးရှိတဲ့အတွက်ကြောင့်မလို့ဘုရားရဲ့ကျေးဇူးကိုခံစားပြီးတော့မှဖျားကိုကျေးဇူးမတင်မနဲ့ဖျားကိုပြန်လဲစော်ကားတဲ့အတွက်ကြောင့်မလို့ပျက်စီးဆုံးရှုံးသွားတဲ့လူတွေအများကြီးရှိတယ်။ဒါကြောင့်မလို့ပရောဖက်ကြီးယေရမိကိုဖျားတကံကွက်ကွက်ကွင်းကွင်းမြင်တော့အောင်လို့သူပါပြောလဲဆိုရင်ယေရမိနာဂတိကျမ်းအခန်းကြီး18ခန်းငယ်1ကနေ30မှာယေရမိနာဂတိကျမ်းအခန်းကြီး18အခန်းငယ်1ကနေ30ကိုဖတ်မယ်ဆိုရင်ယေရမိတို့ရောက်လာတော့ထာဝရဖျားကြီးနှုတ်ကပတ်တော်ဟူမူကားတင်းသည်ထား၍အိုးထိန်သမားအိမ်တို့သွားလောထိုရက်၌ငါစကားကိုငါကြားစေမည်ဟုမိန့်တော်မူသည့်အတိုင်းငါသည်သွား၍အိုးထိန်ဆက်နှင့်လှုပ်လျက်ရှိသောအိုးထိန်သမားကိုတွေ့၏ဖျားသခင်ကသူရွေးကောက်တဲ့ပရောဖက်ကိုယေရမိကိုပြောတယ်မိထသွားအိုးလှုပ်တဲ့နေရာကိုသွားအိုးလှုပ်တဲ့လူကဘယ်လိုလှုပ်လဲဆိုတာမင်းသွားကြည့်ပါသူဖျားစကားကိုနားထောင်ပြီးတော့မှဒီမှာဆက်နဲ့လှုပ်နေတဲ့အိုးထိန်သမားကိုသူတွေ့တယ်အခန်းငယ်၄မှာအိုးမြင့်ဖြင့်လှုပ်သောအိုးသည်အိုးထိန်သမားလက်၌ပျက်စီးသောကြောင့်သူသည်အလိုလျောက်အသစ်ပြုပြင်၍အခြားသောအိုးကိုလှုပ်ပြန်၏ထိုအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍ထာဝရဘုရားမိန့်တော်မူသည်ကားအိုးဤသည်လားအမျိုးအိုးထိန်သမားပြုတဲ့ကဲ့သို့သင်တို့ကိုငါမပြုနိုင်သလောအိုးဤသည်လားအမျိုးအိုးမြေသည်အိုးထိန်သမားလက်၌ရှိတကယ်သို့တင်တို့သည်ငါလက်၌ရှိကြ၏ဒီနေ့ကျွန်တော်ကိုယ်ွယ်တဲ့ဖခင်ကလေဖခင်မဟုတ်ဘူး
လက်တွေ့တက်တည်ပြတဲ့ဖရားဖြစ်တယ်နားမလဲတဲ့လူကိုနားလဲအောင်လို့အဲ့ဒီပြဿနာထဲကိုတွန်းပို့ပြီးတော့မှအဲ့ဒီပြဿနာထဲကနေငါဟာမင်းရဲ့ဖရားမင်းကိုဆွဲထုတ်နိုင်တဲ့ဖရားဆိုတာလက်တွေ့ပြတဲ့ဖရားဖြစ်တယ်ဒါကြောင့်မလို့ယေရမိကိုခေါ်မင်းသွားကြည့်စမ်းမင်းမျက်စိနဲ့သွားကြည့်တဲ့အခါမှာအိုဒိန်သမားကအိုးကိုလှုပ်တယ်ပြက်သွားတဲ့အခါမှာသူကအဲ့ဒီရှုံကိုဘေးဖယ်ပြီးတော့မှတခါပြန်ယူပြီးတော့မှနောက်အိုးတစ်ခုကိုပြန်လှုပ်တယ်အဲ့ဒီအချိန်မှာဖရားသခင်ကသူ့ကိုစကားပြောတယ်မင်းပြန်ပြောဣသရေလလူမျိုးတွေကိုမင်းတို့ဣသရေလလူမျိုးတို့အဲ့ဒီရှုံလူမျိုးငါမလုံနိုင်ဘူးလားမင်းတို့ဘာလို့ငါ့ကိုစောတကတက်ဝေဖန်နေတာလဲဘာလို့အပြစ်တင်နေတာလဲဒီဖျားဗမာလဲလို့ခဏခဏကျွန်တော်တို့မေးမိပါတယ်ငါလက်ထဲမှာပဲရှိတယ်အိုထင်းသမားကကြိုက်တယ်လို့လုပ်လို့ရတယ်အဲ့ဒီသူ့လက်ထဲမှာရှိတဲ့ရှုံကိုဤဒီလာမျိုးအိုးမြည်သည်အိုးထိန်သမားလက်၌ရှိသကဲ့သို့သင်တို့သည်ငါလက်၌ရှိကြ၏အကျဉ်တိုင်းနိုင်ငံကိုနှုတ်ပယ်ဖြိုချဖျက်ဆီးခြင်းကငါအမိန့်တော်ရှိငါအမိန့်နှင့်ဆိုင်သောထိုတိုင်းနိုင်ငံသည်မိမိဒူးကြိုက်ကိုဆွတ်ပစ်လျင်ငါကြံစီသောဘေးဒဏ်ကိုငါနှောင်တရမည်အကျဉ်တိုင်းနိုင်ငံကိုတီထောင်ပြုစုခြင်းကငါအမိန့်တော်ရှိထိုတိုင်းနိုင်ငံသည်ငါစကားကိုနားမထောင်ငါမျက်မှောက်၌ဒူးစရိုက်ကိုပြုတ်လျင်သူအကျိုးလိုငါပြုစုမည်ဟူသောစကား၌ပါသောကျေးဇူးကိုငါနှောင်တရမည်တိုင်းနိုင်ငံတနိုင်ငံလုံးကိုပြောသလိုဒီနေ့ကျွန်တော်အယောက်စီတိုင်းဟာလေမြေကြီးနဲ့ဖန်ဆင်းထားတဲ့လူတွေဖြစ်တယ်အချိန်မေးဘုရားသခင်ကျွန်တော်တို့ကအမျိုးမျိုးပြုတ်လုံနိုင်တယ်ယောက်ကျေးဇူးတော်ချီးမွမ်းတဲ့လူကိုတော့ဖခင်ကကျေးဇူးပြုมาဖြစ်တယ်။စော်ကားတဲ့လူကိုတော့စော်ကားခြင်းတံကိုခံရမှာပဲ။ဒီလိုလူတွေစုပေါင်းနေတဲ့တိုင်းနိုင်ငံဒီမှာရှင်းရှင်းလေးပဲဖခင်သခင်ကဒီနိုင်ငံကိုဖြိုဖျက်တော့မယ်ဆိုပြီးတော့မှဖြိုဖျက်ဖို့စီစဉ်ပေမဲ့အဲ့ဒီနိုင်ငံမှာရှိတဲ့လူတွေဟာမိမိဒူးစရိုက်ကိုစွန့်ပစ်ရင်ငါကြံစီသောဘေးဒဏ်ကိုနှောင်တရမယ်။ဒါဖျားကံကောင်းကြီးပေးဖို့ကြံစီပေးမယ်အဲ့ဒီကောင်းကြီးကိုမခံယူနိုင်တဲ့နိုင်ငံကဒူးကျက်ကိုပြည့်ရင်တော့ဖျားသခင်ကအဲ့ဒီနိုင်ငံကိုဖျက်ဆီးမယ်တရကားတွေအများကြီးရှိတယ်အစ်မတမဒူးကျက်တွေပေါများပြီးတော့မှနောင်တမရတဲ့တောတုံနဲ့ဂေါမောရာဆိုတဲ့မြို့ကိုဖျားသခင်ကကောင်းကင်ကမီးနဲ့ဖျက်ဆီးခဲ့ပေမယ်မိမိတို့ရဲ့အပြစ်တွေကိုနောင်တရတဲ့နိနဝေမြို့ကြီးကိုဖျက်ဆီးခြင်းကနေချမ်းသာပေးခဲ့တာကျွန်တော်အလုံးတိပိတာဖြစ်မှာဖြစ်တယ်။ယောနာဝတ္ထုခန်းကြီး၃ကိုဖတ်ရင်ရှင်းရှင်းလင်းလင်းလေးပဲရေးထားပါတယ်။အဲ့ဒီမြို့ဟာဖျားသခင်ဖျက်ဆီးတော့မယ်။ဒါပေမဲ့ပရောဖက်ကြီးယောနာကိုသွားပြီးတော့မှနောင်တနဲ့ဆက်ဆိုင်တဲ့တရားကိုဟောခိုင်းတယ်။ဒါတော့ငါယောနာကပတ်ပြေးသေးတယ်ဖျားစကားနားမထောင်ဘဲနဲ့။ဒါမဲ့တကယ်ပဲဖျားရဲ့စကားကိုသွားပြောတဲ့အခါမှာဘုရင်မင်းကြီးကအစနန္ဒောကနေဆင်းပြီးတော့မှလူရောတိရိစ္ဆာန်ရောအစာရှောင်ပြီးဘုရားသခင်ကျွန်တော်တို့မှားပါပြီလို့ဝင်ချတဲ့အခါမှာယောနာဝတ္ထုခန်းကြီး၃ခန်းငယ်၁၀မှာမြို့သားတို့သည်မိမိတို့လိုက်သောအတ္တမလမ်းကိုလွှဲရှောင်၍ကျင့်သောအကျင့်များကိုဘုရားသခင်သည်မြင်လင်အရင်ချိန်သောဘေးဒဏ်ကိုမပေးဘဲနေတော်မူ၏တက်စီကံဒီလူတော်မှတကယ်နောင်တရရင်ပြန်ပြီးတော့မှကဲတင်တဲ့ဖျားဖြစ်ပါတယ်အမှန်တကယ်တော့ဒီဘုရားသခင်ရဲ့ကြီးစုတရားကိုကျွန်တော်တို့နားမလည်တာကနှုတ်ကပတ်တော်တမန်ကျမ်းစာအတိုင်းအသက်မရှင်လို့ဖြစ်ပါတယ်ကျုံးလက်ထဲမှာကျမ်းစာကရှိပြီးသားကျွန်တော်တို့ကကြီးစုတော်ကာလမှာအသက်ရှင်ရတဲ့လူတွေဖြစ်တယ်အင်မတန်မှကြီးစုခံစားရပါတယ်အမျိုးမျိုးနီးနဲ့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်တို့သိရတယ်ကျမ်းစာဖတ်ရင်ဖျားသခင်အလိုတော်ကဘာလဲဖျားကြိုက်တာကဘာလဲဖျားမကြိုက်တာကဘာလဲကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲဆိုတာတွေအများကြီးတွေ့လာမှာဖြစ်တယ်ဒါကြောင့်မလို့ဖျားကိုယုံကြည်တဲ့သားသမီးများစူးစမ်းပြီးတော့မှကျမ်းစာဖတ်ဖို့ယေရှုနာမနဲ့တိုက်တွန်းနှိုးဆော်ခြင်းပါတယ်ကျမ်းစာဖတ်ပါကျမ်းစာဖတ်တာကျွန်တော်တို့အများကြီးအကျိုးရှိတယ်ကျွန်တော်တို့အဖက်ဖက်ကဖျားကပြည့်စုံစေခြင်းတယ်သူ့အလိုတော်ကဘာလဲဆိုတာနားလည်လာမယ်ကျမ်းစာဖတ်တဲ့အခါမှာသူများအပြစ်မြင်လာတဲ့မိမိအပြစ်ကိုမြင်လာမယ်။အော်ငါပြုတ်ပြင်ရမှာပါလားငါပြုတ်ပြင်ရမှာပါလားအသက်တာပြောင်းလဲခြင်းကိုခံစားရမယ်။ကျမ်းစာကအသက်ရှိတဲ့ချီနှောင်ခြင်းကနေလွတ်မြောက်မယ်။
သူများအပြစ်တွေမြင်တာတွေလျှော့လာမယ်ကျွန်တော်တက်တာကပြုတ်ပြီမယ်နောက်လာရလာမယ်ဖခင်ရဲ့ကောင်းမြတ်ခြင်းကိုပြန်ပြီးခံစားရမှာဖြစ်တယ်ဖခင်ရဲ့ကောင်းကြီးမင်္ဂလာဟာအိုဒီလောကမှာပြီးရင်ငါခံစားရမှာပါလားဆိုတဲ့ဖခင်ရဲ့ဂရုတော်တွေကိုစံစာဖတ်မှကျွန်တော်မြင်မှာဖြစ်တယ်ကောင်းကင်နိုင်ငံရောက်မှခံစားရမှာမဟုတ်ဘူးဒီလောကမှာအသက်ရှင်စဉ်ပင်လေဖခင်သခင်ကသူ့ရဲ့ကောင်းမြတ်ခြင်းနဲ့ခံစားဖို့ဒီထဲမှာဂရုတော်တွေအများကြီးရှိပြီးသားဖြစ်တယ်ဒါကြောင့်မလို့စံစာကိုအမြဲတမ်းဖတ်ပြီးတော့မှမိမိကိုယ်ကိုမိမိတိဆောက်ရမှာဖြစ်တယ်တုတ်တန်ကျမ်းအခန်းကြီး73အခန်းငယ်73မှာနှုတ်ကပတ်တော်ကိုမထီမဲ့မြင်ပြုတော်သူသည်ပျက်စီးလိမ့်မည်ပညာတရားတော်ကိုခန့်ညာတော်သူမူကချမ်းသာရလိမ့်မည်။ယူယူရှိကြီးလေးပြောထားပြီသား။ဒီကျသာ၎င်းပါဆိုရင်တော့မင်းပျက်စီးမယ်။ဒါမဲ့ကျမ်းသာကိုယူယူလေးယုံကြည်ပြီးတော့မှအော်ငါနိုင်လျှောက်ရမှာပါလားငါပြုပြင်ရမှာပါလားဆိုရင်တော့ဖခင်ရဲ့ကောင်းမြတ်ခြင်းကိုကျွန်တော်ခံစားရမှာဖြစ်ပါတယ်။ရောမဩဝါဒစာခန်းကြီးကိုအခန်းငယ်20ကနေ22ကိုဖတ်မယ်ဆိုရင်ယောမဩဝါဒစာခန်းကြီးကိုအခန်းငယ်20ကနေ22မှာဖယားသခင်ကိုညင်းဆန်သောအချင်းလူတင်ဒီကအဘယ်သူနည်းကျွန်တော်တို့ကဝေဖန်ပြစ်တင်ပြီးတော့ဘာလို့ဒီလိုဖြစ်တာလဲဘာလို့ဒီလိုပဲ तू ကဘာဖြစ်လို့ဟိုးအဲ့လိုမျိုးနဲ့လူတော်မကောက်ဖယားကိုတော့တက်ပြီးတော့မှစော်ကားတဲ့လူမင်းကဘာလဲတဲ့ဖယားကမေးနေပါတယ်မင်းမမင်းလုံနေတာဘာတခုရှိလဲကိုကိုကိုပြန်မေးကြည့်ပါကျွန်တော်တတ်နိုင်တယ်လို့ထင်တယ်။ဖယားလက်တော်မပိုင်ကျွန်တော်တို့ဘာဆိုဘာမှလုပ်လို့မရပါဘူး။ဖယားအလိုရှိရင်ကျွန်တော်တို့ကိုဘယ်သူမှစီတားလို့မရဘူး။ဒါလေးတွေကိုနားလည်ပြီးဖယားထဲမှာကျွန်တော်တို့မွေ့လျော်ခြင်းနဲ့အနှံ့ခြင်းနဲ့အသက်ရှင်ဖို့ဖယားကအလိုရှိတာဖြစ်တယ်။လုံအပ်သောအရာသည်လုံတတ်သောသူဟာအဘဲကြောင့်ငါကိုဤသို့လုံသည်မီးဟုဆိုရမည်လော။ဘာလို့ငါ့ကိုဒီပုံစံကြီးနဲ့ဖန်ဆင်းထားတာလဲ။ဘာလို့သူတို့ကြချောပြီးတော့မှကျမကြရုပ်ဆိုးနေတာလဲဖယားကိုဒီလိုမမေးမိပါနဲ့ဖယားသခင်ရဲ့ရှေ့ပါအားလုံးဟာချောမောလှပပြီးသားဖြစ်တယ်ဟာလေလုယာဘာလို့ဖယားသခင်ကလူမြင်သလိုအပြင်းပန်းတဏ္ဍာန်ကိုကြည့်တဲ့ဖယားမဟုတ်ဘူးနှလုံးသားကိုမြင်တဲ့ဖယားဖြစ်တယ်နှလုံးသားလှဖို့ကအရေးကြီးတာဖယားရှေ့မှာလူလှတာမလှတာအရေးမကြီးဘူးဒီခန္ဓာကိုယ်ကြဒီမြင်ကြီးထဲမှာထားခဲ့ရမှာဖယားရှိကိုသွားမှာကဒီနှလုံးသားကသွားမှာရောက်နှလုံးသားလှပတော်သူများဖြစ်နိုင်ကြပါစေနှလုံးသားကိုကြည့်တဲ့ဖယားဖြစ်တယ်ရောက်ငါ့ကိုဘလို့လောက်တာလဲလို့မင်းပြောရမလားအိုးဒိန်သမားဒီအိုးမြေကိုပိုင်ပြီးမဟုတ်လောအိုးမြေတပုန်ဒီနေ့အိုးမြတ်အိုးရုပ်ကိုလောက်ပိုင်ပြီးမဟုတ်လောဖယားသခင်ကသာအိုးထိန်ကျွန်တော်တို့ကမြေကြီးဆိုရင် तू ကြိုက်တဲ့ပုံစံ तू လောက်မှာပဲကျွန်တော်မှစောရကတက်ပိုင်ခွေမြေကြီးကသူ့ကိုလုံတဲ့အိုးဒိန်သမောက်ကိုဘာပြောပိုင်ခွင့်ရှိလဲဒီနေ့ကျွန်တော်တို့ကြိုက်တယ်လို့အသက်ရှင်ခဲ့တဲ့ဘဝကနေဖယားသခင်ကနောင်တတရားပေးပြီးတော့မှဒုတိယမွေးချင်းနဲ့ဆိုင်တဲ့အသက်တာအားဖြင့်အသက်တာပြောင်းလဲဖို့ရန်တမာတရားလက်မှာတွန်းပို့တဲ့ခါမှာကျွန်တော်တို့ကိုဆေးကြောတဲ့ခါမှာကျွန်တော်တို့ကိုပြုတ်ပြင်းတဲ့ခါမှာတော့အသက်တာမှာကျွန်တော်တို့မကြိုက်တာတွေရှိရင်ရှိမယ်ဖယားသခင်ကျွန်တော်အသက်တာကနေဇာတိစိတ်တွေကိုစွဲထုတ်တဲ့ခါမှာအမြစ်ကအရန်စွဲတယ်လို့နာမှာပဲဒါကိုကျွန်တော်ခံနိုင်ရမှာဖြစ်တယ်အိုးလုံးတာနဲ့ပတ်သက်လို့အနည်းဆုံးတွန်တေးမှရှိတယ်အခုတတိရှိသေးတယ်အခုတော့ရန်တိုးတက်လာပြီဆိုရင်တော့ဒီမြေကြီးတွေကိုတိတ်မသုံးတော့ဘူးဒီပလတ်စတစ်တွေပဲသုံးလို့အခုလူတွေဒုက္ခရောက်နေတာမဟုတ်ဘူးလားဖယားသခင်ဖန်ဆင်းထားတဲ့မြေကြီးနဲ့လုပ်တဲ့အိုးကပုံစံအမျိုးမျိုးရှိတယ်အသေးရှိမယ်အကြီးရှိမယ်အင်းရှိမှအလှထားတဲ့ပါအိုးလေးဖြစ်မယ်ယေရှုကနဲ့မှထားတဲ့ဆင်းအိုးဖြစ်မယ်ငပိကျွားတဲ့ငပိအိုးဖြစ်မယ်ဘာအိုးပဲဖြစ်ဖြစ်အသုံးတဲ့ဖို့အရေးကြီးတာဖြစ်တယ်။ဒါဖယားသခင်ကကျွန်တော်တို့ကိုဘယ်နေရာမှာထားလဲအဲ့ဒါကကျွန်တော်ပြသနာဖို့ထားတဲ့နေရာမှာဖယားခြေစုပ်ကိုချီးမွမ်းပြီးကိုရောကျွန်တော်ရှိတယ်ကျွန်မရှိတယ်ကျွန်တော်ကျွန်မကိုပြုတ်ပြီးကြိုက်တယ်လို့အသုံးပြုပါလို့အနံလိုက်မယ်ဆိုရင်ရောက်နေရာမှာဖယားကကျွန်တော်တို့ကိုအသုံးပြုမှာဖြစ်ပါတယ်။အဲ့ဒါကိုနားလည်ဖို့အင်မတန်မှအရေးကြီးပါတယ်။ဖယားသခင်ဤမိမိအမျက်တော်ကိုပြ၍တကူတော်ကိုထင်ရှားစေခြင်းကအလိုတော်ရှိလျက်ပျက်စီးခြင်းအဖို့ပြင်ဆင်သောအမျက်ခံရာအိုးများတို့ကိုအလွန်သီးခံခြင်းခံဒီနှင့်သီးခံတော်မူသည်မှန်လျင်အဘယ်ပြောပွဲရှိအပ်နည်းဒီနေ့ဖယားသခင်ကကျွန်တော်တို့ကိုသီးခံနေတာကိုနားလည်ပြီးတော့မှနောင်တရဖို့လိုတယ်သီးခံနေတာကိုနားမလည်ဘဲနဲ့စော်ကားရင်တော့စော်ကားတဲ့လူပဲပျက်စီးမှာဖြစ်တယ်အဲ့ဒီအိုးကိုလုံးတဲ့အခါမှာအရင်ဆုံးရှုပ်ကိုယူပြီးတော့မှမြေကြီးကိုယူပြီးတော့မှရေနဲ့ထည့်ပြီးတော့မှနေရပါတယ်
နေတဲ့အခါမှာကြောက်ခဲတွေအမိုက်တွေကိုထုတ်ရတယ်ကျွန်တော်သက်တာမှာလဲကျွန်တော်နဲ့မတင့်တော်တဲ့အရာတွေဇာတိတွေဖခင်ကဆွဲထုတ်တဲ့အခါမှာတော့ကျွန်တော်ကြိုက်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကောင်းဖို့ဖြစ်တယ်အဲ့ဒီရှင်မှာအမိုက်တရက်တွေလုံးဝမရှိမှစီးလာတဲ့အခါမှာကြိုက်တယ်လို့ပုံသွင်းလို့ရတာဖြစ်တယ်ကဲလုံးတွေအမိုက်တွေဒုတ်ချောင်းနေရှိအမြဲတမ်းကန့်လန့်ကန့်လန့်ဖြစ်နေမှာအဲ့ဓာတွေနဲ့မတိဘဲနဲ့အိုးလုံးမိလိုက်ရင်အဲ့ဒီနေရာကနေကွဲတတ်တယ်ကျွန်တော်စက်အသက်တာမှာဇာတိကိုဖခင်ကဆွဲထုတ်တဲ့ခါမှာအထုတ်မခံရင်အဲ့ဒီဇာတိကဘယ်နေရာတော့တော့ကန့်လန့်ကန့်လန့်ကန့်လန့်အဲ့ဒီအမိုက်တရိုက်ကကျွန်တော်အသက်တာကိုဒုက္ခပေးနေတာဖြစ်တယ်ဒါကြောင့်မို့ဖခင်သခင်နောက်ကိုလိုက်တဲ့ခါမှာဇာတိစိတ်နဲ့လုံးဝကိုလိုက်လို့မရတာငါ့ကိုအားတယ်ယာနှုံးပြည့်အားယာနှုံးပြည့်တာဝန်ယူတာထောက်ရဖခင်ဖြစ်တယ်ကြပ်လို့ဒီသဘောတရားကိုနားလည်ပြီးတော့မှကျွန်တော်တို့ဖခင်ကိုစောရကတက်မဲ့အစားဖခင်လူတော်ကိုဝင့်ခံပြီးယေရှုတင်နေယေရှုတင်နေယေရှုတင်နေနဲ့ကျွန်တော်အသက်ရှင်ရမှာဖြစ်တယ်နားမလဲရင်ကျမ်းစာကိုဖတ်ပါကျမ်းစာကိုနားမလဲရင်တန်ရှင်သောဝိညာဉ်တော်ထာမဆုတောင်းပါဒါပေမဲ့ဒီနေ့လူတွေကဘလို့ဖြစ်နေလဲဤသေးလားလူမျိုးတွေလည်းအဲ့ဒီတိုင်းဖခင်ကိုစော်ကားခဲ့တဲ့အတွက်ကြောင့်မလို့သူတို့နိုင်ငံကအစိတ်စိတ်အမွားမွားကွဲပြီးတော့မှတကပါလုံးအဲ့ဒီဂျူးတွေပြန့်နှံ့သွားခဲ့တာကျွန်တော်အားလုံးသိပြီးသားဖြစ်တယ်အခုချိန်မှာဓာတီကိုကျွန်တော်တင်ငန်းစာယူဖို့ကျွန်တော်အသက်တာအแทမှာအဲ့ဒီလိုမဖြစ်ဖို့ကျန်းစာနဲ့အသက်ရှင်ရမှာဒါပေမဲ့စာတမန်နဲ့လက်စားမှုကြောင့်ကျန်းစာဆိုရင်လူကမဖတ်ချင်ဘူးကျန်းစာကိုနားတိုင်တဲ့လူကလည်းကျန်းစာကိုကျန်းစာအတိုင်းမသိဘူးလူအကြိုက်တွေပဲလိုက်ပြောနေတဲ့အတွက်ကြောင့်မလို့စာတငါကျွန်တော်တို့ကိုလိမ္မာပါဏဆိုတာလှည့်စားနေတာလူတို့ကိုအားနာတယ်ဖခင်ကြောင့်မှလူလျော့သွားမလားဆရာဟိုကြောင့်ဟောပါအောင်လားဒီကြောင့်ဟောပါအောင်လားလူတွေစန္ဒပြုတဲ့အရာပဲဟောတယ်ဝိညာဉ်တော်ကပြောခိုင်းနေကြတော့မဟောကြဘူးဒါလေးတကူနားလေဖို့အင်မတန်မှအရေးကြီးတယ်ဒီနေ့ကျွန်တော်တို့ကိုကောင်းကြီးပေးတာကလူမဟုတ်ဘူးဖျားဖြစ်တယ်ဖျားထံကလာတဲ့ဇကားကိုဖျားပြောခိုင်းတဲ့အတိုင်းရဲဝတ်စွာမေတ္တာနဲ့ပြောရမှာကကျွန်တော်တို့အလုပ်ဖြစ်တယ်ဒါကြောင့်မလို့ဖျားသခင်ထံမှာနှလုံးသားထဲမှာတိုးဝင်ချင်းကပ်ဖို့ဒီနေ့စာတမန်နဲ့လိမ္မာပါဏစွာလှည့်စားမှုကြောင့်မလို့ကျမ်းစာဖတ်စရာမလိုတော့ဘူးဆိုတဲ့အရာတွေဟိုကျမ်းစာကတော့မဆိုင်ဘူးဆိုတဲ့အရာလေးတွေကိုကျွန်တော်စဉ်းစားဖို့ဖြစ်တယ်ဖျားရှင်ကကျွန်တော်တို့ကိုဘယ်လိုသတိပေးခဲ့လဲဟေရှာယအနာဂတ်ကျမ်းအခန်းကြီး30အခန်းငယ်9ကနေ14ကိုဖတ်ရင်ဟေရှာယအနာဂတ်ကျမ်းအခန်းကြီး30အခန်းငယ်9ကနေ14မှာဤလူမျိုးသည်ပုံကန်တတ်၏ဖောက်ပြန်သောအမျိုးသားထာဝရဘုရား၏တရားတော်ကိုနာယူခြင်းကအလိုမရှိသောအမျိုးသားဖြစ်ကြ၏သူတို့ကလည်းယာဒိတ်တော်ကိုမခံပါနည်းဟုယာဒိတ်ခံသောသူတို့အား၎င်းမှန်သောစကားကိုငါတို့အားမဟောပါနည်းချော့မော့သောစကားကိုပြောကြပါလှည့်စားသောစကားကိုဟောကြပါလမ်းလွှဲကြပါမှန်သောလမ်းကိုရှောင်ကြပါဤသီလမျိုးဤတန်ရှင်သောဖျားကိုငါတို့ရှေ့မှာကြွယ်ထားကြပါဟုပရောဖက်တော်၎င်းဆိုတတ်ကြ၏မှန်တာပြောရင်လူတွေကမကြိုက်ဘူးမှန်တဲ့လူကလည်းမှန်တာကိုမြစ်တာနဲ့မပြောပဲနင်းကန်အော်ငေါက်ပြောတော့ဘူးမှမခံနိုင်ဘူးကိုယ်ပဲမှန်တဲ့ပုံစံမျိုးနဲ့ပြောနေကြလို့ဖြစ်တယ်ဘူးမှမှန်တာမဟုတ်ဘူးထာဝရဖျားကလွဲလို့ကျွန်တော်တို့ကဖယားစကားနားထောင်ပြီးတော့မှဒီမှာဖယားရဲ့နှုတ်ကပတ်တော်ကိုမပြောနဲ့ဖယားကငါတို့ရှေ့မှာကြွယ်ထားပါလိညာပြီးဟောကြအခုဟောနေကြတယ်လေယေရှုနောက်တိုင်းရင်ကောင်းကြီးခံစားရမယ်ယေရှုနောက်တိုင်းရင်ကောင်းကြီးခံစားရမယ်ဆိုပြီးတော့မှဘာမသိညာမသိလိုက်လဲလိုက်ကောင်းကြီးလည်းမခံတာတော်ပြီဒီယေရှုဆိုဖြစ်ကုန်တာမဟုတ်ဘူးလားကျမ်းစာကပြောတာကယေရှုနောက်လိုက်တိုင်းကောင်းကြီးခံစားရမယ်လို့မပြောဘူးကောင်းကြီးကတော့ဧကမှန်ခံစားရမှာပဲအဲ့ဒီယေရှုနောက်ကိုလိုက်တဲ့ခံစားရတဲ့ကောင်းကြီးကခက်ခဲနေတဲ့အချိန်မှလည်းဝမ်းမြောက်နိုင်တယ်မကြမ်းမာတဲ့အချိန်မှလည်းချီးမွမ်းနိုင်တယ်အဲ့ဒီပြဿနာထဲမှာပဲထိုဘုရားနာမကိုချီးမွမ်းနိုင်တဲ့ကောင်းကြီးကိုခံစားရမှာဖြစ်တယ်ဒါကြောင့်မင်းတို့ငါနောက်လိုက်ရင်တဲ့မင်းတို့အခက်ခဲမယ်ဆင်းရဲမယ်ဒါပေမဲ့ငါဟာလောကကိုအောင်ပြီတဲ့အဲ့ဒီလိုမျိုးကျွန်တော်တို့ကိုပြောတာဖြစ်တယ်ကြွယ်ဝချမ်းသာလာပြီဆိုရင်ကျွန်တော်တို့ကယေရှုကိုစုံကံပြီးတော့မှပြစ်ပြေးမှဆိုလို့ကြွယ်ဝချမ်းသာခြင်းကိုဖခင်မပေးတာဖြစ်တယ်ဒီနေ့ကျွန်တော်ရောက်ရဲတင့်တယ်တက်လာပြီဆိုရင်ဖခင်သခင်ကကောင်းကြီးပေးကိုပေးတယ်ဒီနေ့ဖခင်သခင်နောက်ကိုနှလုံးသားနဲ့စိတ်မှန်နဲ့တမန်တော်လာနဲ့မှလိုက်တယ်လို့ကောင်းကြီးမခံစားရတဲ့လူဘယ်နှယောက်ရှိတယ်လဲဒီနေ့ဖခင်သခင်နောက်ကိုလိုက်ပြီးတော့မှကောင်းကြီးမခံရဘူးဆိုတာကဖခင်စကားနားမထောင်ဘဲနဲ့ကိုထုတ်ချင်တာကိုလုပ်နေလို့ဖြစ်တယ်ရှင်းရှင်းလေးပဲကောင်းကြီးပြတာကထာဝရဘုရားဖြစ်တယ်ဒီနေ့ကျွန်တော်တို့ကိုကြားမှာစေတာကထာဝရဘုရားဖြစ်တယ်အချိန်မွေးအမျိုးမျိုးဖြစ်သွားနိုင်တဲ့လောကကြီးထဲမှာနှုတ်ကပတ်တော်အဖြစ်ဘုရားကိုမစော်ကားမိဖို့အထူးပဲသတိထားရမှာဖြစ်တယ်အခုနဖတ်တော်တဲ့ကျမ်းစာကိုဆက်ပြီးကြည့်ရင်အဲ့ဒီဣသေလလူမျိုးတွေကတန်ရှင်းသောဘုရားကိုငါတို့ရှိမှပွေထားကြပါမှန်တာကိုမပြောပါနဲ့လှည့်စားပြီးပြောကြပါချော့မော့ပြီးပြောကြပါလို့ပြောတဲ့အတွေ့အကြုံမလို့တို့ဖြစ်၍ဣသေလအမျိုးကြီးတန်ရှင်းသောဘုရားမိန့်တော်မူသည်က
တင်တို့ဒီနှုတ်ကပတ်တော်ကိုပယ်၍လိန်ကောက်ယိုယွင်းချင်းကိုသာမိဝဲခိုလုံသောကြောင့်တင်တို့အဖြစ်သည်ပြိုချလူသောအုတ်ရိုးပြက်ကဲ့သို့၎င်းမြင့်သောထရန်၌မညီမညွတ်ထွက်ဝင်တကဲ့သို့၎င်းဖြစ်လိမ့်မည်ထိုထရန်သည်အလင်းတစောချက်ချင်းပြိုပြက်တတ်၏မြေဦးကွဲတဲ့သူကွဲရလိမ့်မည်ကွဲရတွင်လဲမိဘူတဲကမိကဲခံเสียဖို့ရေကန်တဲကရေခတ်เสียဖို့အိုးချမ်းတစ်ခုမျှမရှိစေခြင်းကနှမျောခြင်းမရှိဘဲခွဲခြင်းကိုခံရလိမ့်မည်ဒီနေ့ဘုရားသခင်နှုတ်ကပတ်တရားကိုမခံယူဘဲနဲ့ထင်ရတယ်လုံနေရတဲ့အတွက်ကြောင့်မလို့ဘုရားသားဘုရားသမီးဆိုတဲ့လူတွေအထီးမခံဘူးပြိုကျခံနေအုပ်ယိုးလိုပဲလာမတိနဲ့ဟောတာတော့တရားပဲမာနကအပြည့်ငါ့ကိုလာမတိနဲ့နော်ထိတာနဲ့ပောက်ကွဲတော့မယ်ထိတာနဲ့ပြိုကျတော့မယ်ဒါငတ်နေရကြောက်စရာကြီးကျန်သာတဲ့မှာဒါတွေအကုန်လုံးရေးထားပြီးသားမင်းတို့နှုတ်ကပတ်တော်နဲ့အသက်မရှင်လို့ပြိုကျခံနေအုပ်ယိုးလို့ပဲအဲ့ဒီအုပ်ယိုးကပြိုကျရင်လေရေခတ်ဆရာဘူးအိုးချမ်းလေးတော်မိဘူတဲ့မှာပြာခံဖို့တော်ပြအစိတ်စိတ်အမွာမွာကိုကွဲမှာဖြစ်တယ်။အဲ့တော့ဒါဒီဟာဟိုဣသီလလူမျိုးတွေကိုပဲပြောတာမဟုတ်ဘူး။ယုံကြည်ပါတယ်ဆိုတဲ့ဘုရားနောက်ကိုလိုက်နေတဲ့သားသမီးတိုင်းကိုပြောတာ။ဘုရားကကောင်းကြီးပေးမှာပဲဘုရားသခင်ထာမှာပဲတောင်းလူတွေရှိမှာတောင်းစရာမလိုဘူး။တကယ်တော့ဘုရားသခင်ကကျွန်တော်တို့ကိုဘာဖြစ်စေချင်တာလဲ။သူမြေကြီးတွေကနေယူပရမသူတရနဲ့ဖန်စီပြီးသူ့ဝိညာဉ်ကိုထည့်ထားတဲ့လူသားတွေကိုဘာဖြစ်စေချင်တာလဲ။အဲ့ဒီဟေရှာယနာဂတိကျမ်းအခန်းကြီး30ကိုအောက်ကိုဆက်ဖတ်ကြည့်ပါ15ကနေ19မှာဖယားသခင်ကသူဖန်ဆင်းတဲ့သာသမီတယောက်တိုင်းတယောက်တိုင်းဘယ်လိုအသက်ရှင်ရမလဲဆိုတာအဲ့ဒီမှာရေးထားပါတယ်ဤတိလမျိုးဤတန်ရှင်သောဖယားအရှင်သာဝရဖယားမိန့်တော်မူသည်ကသင်တို့သည်ပြောင်းလဲ၍ညင်ဝတ်စွာနေလင်ကဲတင်ချင်းတို့ရောက်ကြလိမ့်မည်ညင်ဝတ်စွာနေချင်းယုံကြည်ခြင်းအပြင်ခွန်အားအစွမ်းကိုရကြလိမ့်မည်ထိုဖျားနာမတာဝေးတာဝေးဘုံကြည်ပါစေဖျားသခင်လူချင်းနာကကြိုက်တလို့အသက်ရှင်တဲ့ဘဝအထက်ကနေနောင်တတရားရပြီးတမန်ကျမ်းသာနဲ့အညီဖျားသခင်နာကိုပြောင်းလဲပြီးတော့မှသူပေးတဲ့ကယ်တင်ခြင်းကိုလောလောလတ်လတ်ခံစားပြီးတော့မှငြိမ်သက်စွာနေဖို့အလိုရှိတဲ့ဖျားဖြစ်တယ်အသက်တာပြောင်းလဲပြီးငြိမ်ငြိမ်လေးနေမိငြိမ်ငြိမ်လေးနေကျမ်းသာဖတ်ဆုတောင်းကျေးဇူးတော်ချီးမွမ်းရင်မင်းရဲ့ယုံကြည်ခြင်းကတိုးပွားလာမယ်မင်းဟာခွန်အားစွမ်းနဲ့ပြည့်လာမယ်မင်းဟာငါသားငါသမီးဖြစ်တယ်ဟာလေလုယာဖခင်ကကျွန်တော်တို့ကိုအဲဒီလိုမျိုးခွန်အားနဲ့ရှိစေခြင်းနဲ့ဖခင်ဖြစ်တဲ့ရောက်ရက်ခတ်ပြီးဟိုပြည့်ဒီပြည့်ပြည့်တာဖခင်မကြိုက်ဘူးဟိုနေရာမှာတရားဟောကောင်းမြတ်မြတ်ဟိုနေရာမှာကောင်းမြတ်အဲ့ဒါရှောက်လိုက်စရာမလိုဘူးဖခင်သခင်ပေးတဲ့ကြားတာထဲမှာတန်ရှင်းတော်မူခြင်းတော်နောက်ကိုလိုက်ရမှာဖြစ်တယ်ယေရှုခရစ်တော်ဖခင်နောက်ကိုလိုက်ရမှာဖြစ်တယ်လူတွေနောက်ကိုရှောက်လိုက်စရာမလိုဘူးရိုးရိုးရှိလေးပြောင်းလဲ၍ငြိမ်ဝတ်စွာနေခြင်းနဲ့ငြိမ်ငြိမ်လေးနေရာမှာဖယားနာမကိုချီးမွမ်းပြီးတော့မှရှိတဲ့နေမှာဖယားသခင်နဲ့မှုလျော်နေဖယားကလိုအပ်တဲ့လူကိုလိုအပ်တယ်လို့သူဆွဲထုတ်ပြီးအသုံးပြုမှဖြစ်တယ်။ဒါပေမဲ့ကျမ်းစာကဗာဆက်ရေးထားတယ်။တင်တို့ဒီထိုတို့အလိုမရှိကြ။ငြိမ်ငြိမ်မနေနိုင်ဘူးလူကအယံဆန္ဒဆောတာလူကခဏလေးနေဆိုမဟုတ်ဘူးကိုတော့အခုချက်ချင်းမှအခုနောက်ဆုံးသောအချိန်ကာလသိပ်ပန်ခဲ့အယံမြန်တာမြန်လို့အကြည့်လို့မြန်မြန်သွားနေတာအများကြီးပဲလေထိလက်တဲ့ဖုတ်ခနဲ့အတွဲလိုက်ပြီးယာနဲ့ထောင်နဲ့သွားနေတာမဟုတ်ဘူးလားအောက်ကိုစက်ပတ်ကြည့်ပါငါတို့ဒီထို့တို့မနေမြင်းစီ၍ပြေးမည်ဟုဆိုသောကြောင့်သူတစ်ပါးသည်တင်တို့ကိုပြေးစေမည်ငါတို့ဒီလင်းမြန်စွာစီးသွားမည်ဟုဆိုသောကြောင့်တင်တို့ကိုလိုက်တော်သူတို့သည်လင်းမြန်ကြလိမ့်မည်အယံမြန်ခြင်းတဲ့လူကိုစာတန်ကလည်းအယံတွန်းပို့ပြီးတော့တခါလေအစင်းမှာဘိန်းမှာတက်ပေးလိုက်တာကျွန်တော်တို့ကဟုတ်လာပြီထင်တာအတိုးတက်လာပြီကြီးဝါလိုက်ဖျားတုံနေပြီဖျားတုံနေပြီဂျွန်းပြစ်တော်မှာကြတော့မသိဘူးလူကအရန်လင်မြန်တဲ့အတွက်ကြောင့်မလို့အခုခင်မှာအတန်ထက်မြန်တဲ့လိန်မြန်လို့ကြည်စံယထာတို့ဒီထွင်နေမဟုတ်ဘူးလားထိလက်တနဲ့ဝုံးကလေးပဲဘာမှလက်ကြည့်လို့မရတော့ဘူးအခုသွားတော့မယ်အရန်တီထွင်နေဟိုအင်္ဂါဂျုံတော်မှာ6လ7လနဲ့ရောက်အောင်လုပ်နေပြီဒီကနေအမေရိကန်ကိုအခုသွားတာ18နိုင်ကျနောက်ဆိုနိုင်ပိုင်းလေးနဲ့ရောက်အောင်လုပ်နေပြီမဟုတ်ဘူးလားဖယားသခင်ကကျွန်တော်တို့ကိုပ
ပုံမှန်လေးကျေးဇူးတော်ချီးမွားပြီးတော့မှအသက်ရှင်စေခြင်းပေမဲ့လူဟာစာတမန်နဲ့မတိမတာလှည့်စားမှုကြောင့်ဖျားပေးတဲ့အုံတော့နဲ့တင်ထွေးကြံစားတဲ့အရာတွေကဖျားကိုပို့မတိပဲနဲ့ဖျားထံကနေဝေးအောင်လှည့်စားနေတာကိုဝိညာဉ်မျက်စိနဲ့မြင်နိုင်ရတော်သူများဖြစ်ကြပါစေ။ဖျားသခင်တကယ်အလိုရှိတာကအခန်းငယ်၁၉မှာသင်တို့ဒီတောင်ထိပ်ပေါ်မှာစိုက်တော်မှတ်တိုင်ကဲ့သို့၎င်းကုန်းပေါ်မှာထူသောအလံကဲ့သို့၎င်းဖြစ်ရသည့်တန်အောင်တယောက်သောသူသည်ချင်းလင်တထောင်သောသူတို့သည်ပြေးကြလိမ့်မည်ငါးယောက်ချင်းလင်တထောင်ပြေးကြလိမ့်မည်ထိုဘုရားနာမတော်၍ပုံကြည်ပါစေကျွန်တော်ရဲ့အသက်တာကျွန်တော်တို့ဝိညာဉ်ကိုကြမ်းသာဖတ်ခြင်းဆုတောင်းခြင်းဘုရားကိုဆက်ကပ်ခြင်းနဲ့အမျက်နှာတိဆောက်နေမယ်ဆိုရင်ကျွန်တော်တို့ဘုရားသခင်တယောက်တည်းဖြစ်ပါလိမ့်စေယေရှုနာမနဲ့ဆုတောင်းရင်စာဒါမတ်တထောင်ပြေးရမှာဖြစ်တယ်ဟာလေလုယာယေရှုနာမနဲ့၅ယောက်ဆုတောင်းရင်စာဒါမတ်နဲ့သခင်တထောင်လဲရမှာဖြစ်တယ်ဒါကိုစာဒါကျွန်တော်တို့ကိုမလှည့်စားပါစေနဲ့ကျွန်တော်လုံးရမှာကအဲ့ဒီဖယားကိုယေရှုသိတဲ့စိတ်နဲ့နှလုံးတကားကိုဖွင့်ပြီးဖယားကိုနေရာပေးဆုတောင်းဆက်ကပ်ယေရှုတော်ချီးမွမ်းအမြင်မကြည်တာတွေထွက်သွားမှာဖြစ်တယ်ငြိမ်ငြိမ်လေးတောင်သိမ့်ပေါ်မှာတည်တဲ့အလံတိုင်လိုမျိုးငြိမ်သက်စွာရက်နေဖို့ဖယားကအလိုရှိတာဖြစ်တယ်လုံးစရာရှိတဲ့အချိန်မှာဖယားခိုင်းရင်လုံးရမယ်မလုံးရဘူးဆိုငြိမ်ငြိမ်လေးခိုးပြေးဒီပြေးနဲ့ပြေးတဲ့အရမ်းမောတယ်ကျွန်တော်တို့လဲရင်လဲနာတယ်ဖယားသခင်ပြေးခိုင်းတဲ့အချိန်တိုင်းကျွန်တော်ပြေးရမှာဖြစ်တယ်ကျောင်းဖျားစကားကိုကြားဖို့ကျွန်တော်နှုတ်ကပတ်တော်ကိုအမြဲတမ်းဖတ်ရမှာဖြစ်ပါတယ်ဖျားသခင်ကအရောက်စီတိုင်းကိုပြုတ်ပြင်းပြီးတော့မှအသုံးပြုချင်တာဖြစ်တယ်ကဲတင်းကြီးစုကျေးစုကိုပေးသနာတဲ့ဖျားသခင်ကျေးစုတရားကိုနားလည်ပြီးတော့မှနှုတ်ကပတ်တော်အတိုင်းယုံကြည်ခြင်းနဲ့ဖျားသခင်အလိုတော်ကိုဝန်ခံပြီးတော့မှလိုက်နာအသက်ရှင်ရမှာဖြစ်တယ်ကျွန်တော်အသက်ရှင်နေမြပြုတ်မှုတည်းမြတစ်ခုစီတိုင်းဟာလည်းဖျားဘုံတော်ထင်ရှားစေဖို့ဖျားကအလိုရှိတာဖြစ်တယ်အဲ့ဒီလိုကျွန်တော်ရဲ့အသက်တာကိုဖျားသခင်နာအနံပြီးတော့မှအသက်တာပြောင်းလဲခြင်းတဲ့မှာကြာသာဖတ်ခြင်းဆူတောင်းခြင်းနဲ့မိမိဝိညာဉ်ကိုမိမိတိဆောက်လာပြီးဆိုရင်ဖျားသခင်ဒီလူတိုင်းကိုသူ့နိုင်ငံအတွက်အသုံးပြုခြင်းတာဖြစ်တယ်ဒါကြောင့်မလို့ဟေရှာယအနာဂတ်ကျမ်းခန်းကြီး60ကိုဖတ်ရင်ခန်းငယ်1ကနေနှစ်မှာသင်ထလောလင်းလောသင်အလေးရောက်လာပြီဟာလေလုယာဒီနေ့ကျွန်တော်တို့ထလဲမထအောင်လင်းလဲမလို့ဘယ်လင်းမလဲဖျားကိုမှနေရာမပေးတာငါဆိုတာကြီးကအုပ်ဆိုးနေတယ်လေဒါလေးတွေကိုကျွန်တော်တို့ပြုပြင်ပြီးတော့မှဖယားကိုကျွန်တော်အနံလိုက်ဖယားသခင်နာကအလင်းကကျွန်တော်ဘောတက်ရောက်လာမယ်ကျွန်တော်အဲ့ဒီအချိန်ကျဖယားကထခိုင်းတယ်လင်းခိုင်းတယ်ဘာဝရပြားကြီးဘုံတော်ဒီသင်းအပေါ်မှာပေါ်ထွန်းလျက်ရှိကြည့်ရှုတော့မောင်မိုက်ဒီမြေကြီးကိုဖုံးလွှမ်းလိမ့်မည်ထူတက်သောမောင်မိုက်ဒီလူများကိုဖုံးလွှမ်းလိမ့်မည်ဒို့တော်လေသင်းအပေါ်မှာထာဝရဘုရားသည်ပေါ်ထွန်းတော်မူ၍ဘုံတော်သည်သင်းအပေါ်မှာထင်ရှားလျက်ရှိလိမ့်မည်ထိုဘုရားနာမတာဝေးတာဝေးဘုန်းကြီးပါစေမောင်မိုက်ကတော့ဖုံးပါပဲအခုလာပြီးလှည့်စားမှုတွေဖြားရောက်မှုတွေတက်မဲ့မှုတွေဆွဲဆောင်မှုတွေနဲ့မောင်မိုက်ဒီမြေကြီးကိုဖုံးလာမယ်မြေကြီးကိုတော့မကောက်ထူထပ်တဲ့မောင်မိုက်ကလူများကိုဖုံးလာမယ်ကျွန်တော်ကနှလုံးသားတွေကိုအခုဘာတင်းနဲ့လာဖုံးလွှမ်းနေလဲဖယားသခင်တို့အလင်းမလင်းနိုင်လောက်အောင်ဖုံးလွှမ်းနေတဲ့လောကကြီးထဲမှာအသက်ရှင်ရပေးမယ်ဖယားကိုစက္ကအနန္နဲ့သာသမီရဲ့အပေါ်မှာဖယားသခင်ကပေါ်ထွန်းမယ်သူရဲ့ဝိညာဉ်အားဖြင့်ကျွန်တော်တက်တာကိုလင်းစေမယ်ဘုံတော်ဒီသင်ပေါ်မှာထင်ရှားမယ်ဒါကြောင့်မလို့မြေကြီးသားတွေဖြစ်တဲ့ကျွန်တော်တို့ဟာဖယားသခင်ရဲ့ဘုံတော်အတွက်သူကအသုံးပြုချင်တာဖြစ်လို့ကျွန်တော်တို့ကသူ့ကိုအံ့နံမယ်ဆိုရင်မြေကြီးနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်ကြီးဖြစ်ပါလေအောင်ဖယားသခင်အောင်းအဝဲကျေးဇူးကိုခံစားရမယ်အဲ့ဒီမြေကြီးသားထဲမှာဖယားကသူ့ရဲ့အလင်းကိုထည့်ပေးပြီးတော့မှအဲ့ဒီအလင်းနဲ့ပတ်ဝန်းကျင်ကိုလင်းဖို့ကျွန်တော်တို့ကိုရွေးကောက်တာတခြားဘာကြောင့်မှမဟုတ်ဘူးဒါကြောင့်မလို့ကောင်းကြီးခံစားရရင်အဲ့ဒီဖယားနာမကိုချီးမွမ်းကြားမှချင်းခံစားရရင်အဲ့ဒီဖယားကိုချီးမွမ်းဖယားသခင်ရဲ့ဘုန်းတော်ဒီအရောက်စီတဲ့အဖြစ်ထင်ရှားစေဖို့ဖယားသခင်ကျွန်တော်တို့ကိုရွေးကောက်တာဖြစ်တယ်ကြံလို့အထူးပဲသတိထားဖို့ရန်ဟိဗြဲဩဝါဒစာခန်းကြီး6အခန်းငယ်9ကနေ10မှာဥပမာကအကျင့်မြေသည်မိမိအပေါ်သို့အဖန်ဖန်ကျသောမိုးရေကိုတောက်၍လုတ်တော်သူတုံးဖို့ဟင်းသည်ဟင်းရွက်ကိုဖြစ်စေတတ်၏ထိုမြေသည်ဖျားသည်ကောင်းကြီးမင်္ဂလာကိုခံတတ်၏အကျင့်မြေသည်စူးမင်မျိုးမျိုးကိုဖြစ်စေတတ်၏ထိုမြေသည်ပြုစုခြင်းကိုမခံထိုက်ကျင်းချင်းကိုခံရသောအချိန်ဤသည်ဖြစ်၍နောက်ဆုံး၌မိရှုချင်းတို့ရောက်တတ်၏ဒါကကိုယ်တိုင်ရွေးချယ်ရမှာဖြစ်တယ်မိကြီးနဲ့လုပ်တဲ့ခန္ဓာကိုယ်မှာဖယားသခင်ကောင်းကြီးမိုးဖယားသခင်ဝိညာဉ်ဖယားသခင်နှုတ်ကပတ်တော်ဖယားသခင်စကားတော်တရားကျွန်တော်ပုံမှန်တက်ရောက်ပြီးတော့မှကျွန်တော်တို့ကကောင်းကောင်းခံယူမယ်ဆိုလို့ရှိရင်ပဝိညာဉ်ကလူတွေအတွက်အဲ့ဒီမြေကြီးကဟင်းသီးဟင်းရွက်တွေဖြစ်လာပြီးတော့အဲ့ဒီဟင်းသီးဟင်းရွက်တွေကလူတွေစားဖို့ဖယားကအသုံးပြုတာ
ဒီနေ့ကျွန်တော်ခံစားရတဲ့ကောင်းကြီးမင်္ဂလာတို့ကိုဝေငါရင်ပေးကရင်ဖခင်ရဲ့မေတ္တာကိုဆက်လက်စည်းစည်းစေမယ်ဆိုရင်ဖခင်ကအဲ့ဒီမြေကြီးနဲ့လုပ်တဲ့လူဟာကောင်းကြီးမင်္ဂလာခံစားရမယ်ဒါမှမဟုတ်ကောင်းကြီးတော့ဖခင်တန်ကခံအားပြီးတော့မှလူတွေအကျိုးပြုမဲ့အရာတွေလူတွေအတုံးတဲ့မဲ့အရာတွေမသိဘဲနဲ့စူးကြီးပဲသိနေမယ်ဆိုရင်ချိန်ချင်းကိုခံရတဲ့ချိန်နီးလို့မင်းမီးရှို့ချင်းခံရမယ်ဒီမြေကြီးကပြက်ပြီဆိုလို့ရှိရင်မြေကိုပြန်ပြင်ရတယ်အဲ့ဒီမြေကိုတူးဆွရတယ်မီးရှို့ရတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်အသက်တာထဲမှာဖခင်တန်ကခံစားရတဲ့ကောင်းကြီးမင်္ဂလာတကူရေတွက်ကြည့်ပါမြေကြီးနဲ့လှုပ်ထားတဲ့ခန္ဓာကိုယ်မှာမထိုက်မတန်မနဲ့ဒီဖခင်ကိုသိရတယ်ဖုရားကြောင့်လာတဲ့အခါမှာအိုးဝိကျေတန်းကျင်နဲ့မတော်လို့မဖြစ်လို့မိယိုဖလာထုံနှန်းเสียအလာရလာတာမဟုတ်ပဲနဲ့အဲ့ဒီဖုရားနာမကိုချီးမွမ်းဖို့ဖုရားသခင်ထဲမှာမွေ့လို့ဘူးကောင်းတဲ့အသက်ရှင်ခြင်းပုံသက်တဲ့သူများကိုမြတ်တာပြဖို့လာကြမယ်ဆိုရင်ဖုရားရဲ့အလင်းဒီကျွန်တော်ပေါ်မှာတက်ရောက်လာမယ်ကျွန်တော်တို့အားဖြင့်ကျွန်တော်အိမ်ကျွန်တော်ပတ်ဝန်းကျင်ကျွန်တော်နိုင်ငံဒီကဘာကြီးဟာဖုရားသားဖုရားသမီးတွေအားဖြင့်ဖုရားသခင်သီးစေလို့တဲ့အသီးတွေအားဖြင့်ဖရားဘုံတော်ထင်ရှားစေမှာဖြစ်ပါတယ်။ဒီကြောင့်ဒီမှာနောက်ဆုံးကြမ်းကြဲအနေနဲ့ရှင်ဟောင်းခရစ်ဝင်ခန်းကြီး15အခန်းငယ်10မှာသင်တို့သည်များစွာသောအသီးကိုတီးသောအဖြစ်ငါခမည်းတော်သည်ဘုံထင်ရှားတော်မူ၏။သင်တို့သည်လည်းငါတပည့်မှန်ကြလိမ့်မည်။ဖရားသခင်ဒီနေ့ကျွန်တော်ကိုရွေးကောက်တာအသီးတီးဖို့ဖြစ်တယ်။ဘာမှတန်ဖိုးမရှိတဲ့မြေမှုန်လေးဆိုပေမဲ့အဲ့ဒီမြေမုံကိုဖခင်ကတံပိုးထားတယ်မြေကြီးနဲ့လှုပ်တဲ့ခန္ဓာကိုယ်ထဲမှာသူ့ရဲ့ဝိညာဉ်ကိုထည့်ပြီးတော့မှသူ့နာမကိုချီးမွမ်းစေခြင်းနဲ့ကျွန်တော်သူ့နာမကိုမချီးမွမ်းမနဲ့သူ့ကိုစော်ကားမယ်မိမိနဲ့နှိစက်တဲ့လူတွေကိုလည်းအမြဲတမ်းပြဿနာပဲရှာနေမယ်ကျွန်တော်အသက်တာမှာထိလိုက်တဲ့လူတွေကအဆူတွေနဲ့ပဲကျွန်တော်အသက်ရှင်နေမယ်ဆိုရင်တော့ကျွန်တော်တို့စီရင်ခြင်းခံရမယ်မသိခင်တဲ့ကအသက်တာမှာအမင်္ဂလာနဲ့ပြည့်နေမှာဘယ်သူနဲ့မှဆက်ဆံလို့မရဘယ်နေရာမှာပါပါအမြဲတမ်းပြဿနာတက်နေတာအသက်တာမှာစူးတွေပဲရှိနေလို့ဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်အသက်တာကိုကျွန်တော်ပြန်ပြင်ပြီးတော့မှဖယားသခင်တန်းကကျွယ်ဝတဲ့ကောင်းကြီးမင်္ဂလာကိုခံယူပြီးတော့မှလူတွေသုံးစရာဖို့ဖယားသခင်သီးစေလိုတဲ့အသီးတွေကျွန်တော်သီးခြင်းအားဖြင့်ပတ်ဝန်းကျင်မှာဖယားရဲ့ဘုန်းနာမတော်ကိုတာ၍တာ၍ထင်ရှားစေနိုင်သောသူများဖြစ်ကြပါစို့။အရောက်တိုင်းကိုသူပဲဖျားရှင်ကောင်းကြီးပေးပါစေ။